ဟဲစီဝိုင်းတော့မဟုတ်ဆန်လာတာဒါပါဒါပါစီဝိုင်းစီဝိုင်းတမဆန်နေဆိုတာတဲ့ဟိုညောင်ရီကိုပို့တွေးလာတာပေါ့အဲ့လိုပြောရင်ပို့မှန်မယ်ထင်ပါတယ်တဲ့ပိဆိုင်ရလာရင်ခွဲချမ်းစိတ်ဖြားတာပေါ့နော်ဟိုဘာဖြစ်ဆိုတဲ့အိမ်လုံးရဲ့တာဝန်လည်းကိုကယူလိုက်ပြီဟိုကိုကိုကိုဟဲငါတော့မိမအိမ်တော့ဦးစီးဟဲ့ဆိုတဲ့အဲ့လိုစိတ်မျိုးတော့လည်းမရှိဘူးအဲ့လိုစိတ်မရှိတဲ့အတွက်
တွေအဲ့တော့ကိုကတတ်နိုင်ဆုံးသူတို့အတွက်ဖြည့်ဆည်းပေးမယ်ပံ့ပိုးပေးမယ်ဒါပေမဲ့သူတို့ဒီလောကဒဏ်ဆိုတာကိုသိရမယ်လောကကြီးဆိုတာဘယ်လိုရုန်းကန်ရဲဆိုတာကိုလည်းသိရမယ်ကေဒရာမာကြည့်တာနမဲအတွက်အပန်းဖြေစရာပဲအဲ့လိုဆိုရုပ်ရှင်တွေကြည်ပြီးွားလို့ရှင်ဘာပဲဖြစ်ဖြစ်ဒီရုပ်ရှင်ကြည်နေတဲ့တနားအတွင်းတော့အမလေးကိုရီးယားရောက်သွားသလိုပဲစိတ်ချမ်းသာမလုံးနဲ့စရောက်ဝဲနိုင်နဲ့တွေ့တိုင်းမေးတယ်နော်တွေ့တိုင်းမေးတယ်ဒီလိုဟာတော့ဖြစ်ပါတယ်အင်းစဉ်တော့စဉ်းစားပါတယ်ဟုတ်ကဲ့ဘာပါရီကကိုတူနေစရာမရှိပါဘူးအခုကြည့်လိုက်ရလေလေတကူလုံးမှကြည့်ရလေရွှေလေးလည်းရမ်းစင်တယ်နော်ဟဲ့စီဝိုင်းတမပူဆန်လာတာဒါပါဒါပါစီဝိုင်းစီဝိုင်းတမဆန်နေဆိုတာတက်ဟိုနောင်ရီကိုပို့တွေးလာတာပေါ့အဲ့လိုပြောရင်ပို့မှန်မယ်ထင်ပါတယ်ဘာဖြစ်တော့အဲတာသမီရှိလာတာကိုအရင်တော့လည်းမတူတော့အရင်တော့အဲဟိုဖြစ်ပြီးပတ်ဆက်ရပြီးဆိုလို့ရှိရင်အဲကိုစိတ်ပျော်ရသုံးတာပေါ့နော်အခုကျတော့စိတ်ပျော်ရမသုံးတော့ဘူးအဲကိုစိတ်ကိုလည်းထိန်ချုပ်တတ်သွားပြီဟိုဘာကတင့်တော်တယ်ဘာကိုကိုကရှေ့ဆက်ပြီးတော့အဲဘာကိုယင်းနှိမ့်နှံတင့်တယ်ဆိုတာကိုခွဲခြားတတ်သွားအဲ့ဆိုငငယ်တော့အဲ့လိုအတုံးနဲ့အပြောင်းပြောင်းသိခဲ့တယ်ဒါပေါ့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 ငငယ်တော့ဆိုရသမျှပတ်စံအလုံးအဝေစားဝဲတယ်အဲဘာဖြစ်လို့ကိုအလုံးရလိုတယ်ပေါ့နော်အဝေစားတွေဝဲတယ်ပြီးွားလို့ရှင်စားကျင်တာကြီးစားပလိုက်တယ်ဒါပေမဲ့ပတ်စံအများသောအဖြစ်ကအစားတောက်တဲ့ကုံတာများတယ်အရင်တော့ကတော့လေအပြင်ထွက်စားရတာအရင်ကြိုက်တယ်အခုကျတော့အပြင်လည်းတစ်ခါတလေအရင်တစ်ခါတလေမှထွက်စားပြစ်တော့တယ်ပြောလို့ဆိုခုနမ်းမြကစားတယ်တော့ကွာတော့ဟိုလေကွာအများကြီးတော့မစားဘူးပေါ့ဒါပေမဲ့အိမ်ထမင်းအိမ်ဟင်းကိုမကြိုက်တာနည်းနည်းလေးနဲ့များတာပေါ့အဲဟိုဆက်ဆက်ဒီဆက်ဆက်အဲ့လိုရှောက်စားတာဟုတ်တယ်အခုကျတော့လက်ထဲပတ်ဆက်ရလာလို့ဆိုလက်ထဲပတ်ဆက်ရလာရင်ခွဲချမ်းစိတ်ဖျားတာပေါ့နော်ဟိုဘာဖြစ်ဆိုတအိမ်လုံးရဲ့တာဝန်လဲကိုကယူလိုက်ပြီဟိုဟိုမိဘတွေကလည်းပင်စင်ဟိုဖြစ်သွားပြီဖေကတော့သူ့လုပ်ငန်းတွေကတော့လဲပတ်နေတော့ဆိုပေမဲ့ဟိုအသက်လဲကြီးပြီဆိုတော့သူတို့ဟိုတာဝန်မယူစေချင်တော့ဘူးပေါ့နော်သူတို့ရတဲ့ပတ်စံသူတို့ကသူတို့တုံးသူတို့ခရီးတွေသွားသူတို့ကသူတို့အဲလှုပ်ချင်တာလေးတွေလှုပ်ပေါ့နော်အဲ့တော့တအိမ်လုံးရဲ့တာဝန်ကိုယူလိုက်ပြီကိုယူလိုက်ပြီဆိုတော့အိမ်ရဲ့အသုံးစရိတ်ကိုလုပ်ငန်းအတွက်ပြန်ထည့်ပြီးလဲပတ်ဖို့အာပြီးတော့ဒီကလေးတွေရဲ့အကြောင်းစရိတ်အဲ့ဒါတွေအားလုံးကတပြက်တစ်ယောက်တည်းစီမံခန့်ခွဲရတဲ့ခါကျတော့အခုပတ်စံရလာပြီဆိုလို့ရှိရင်အာဘယ်လိုစီမံခန့်ခွဲမလဲဆိုတာကိုအဓိကပို့ပြီးတော့အာယုံစိုက်ပြစ်တာပေါ့နော်ဒါကတော့ဘာအတွက်ဖယ်ထားမလဲဒါကတော့ဘာအတွက်ဖယ်ထားမလဲပြီးတော့ကြံတဲ့ပတ်စံကိုဘယ်လိုမျိုးယင်းနှိမ့်နှံမှုလုပ်မလဲအဲ့ဒါလေးတွေကိုအဓိကပူစားပေးပြီးတော့စဉ်းစားရပါဘာအဲ့လိုကြီးတော့လဲလေကိုကိုကိုဟဲငါကတော့မိမအိမ်တော်ဦးစီးဟဲ့ဆိုရဲအဲ့လိုစိတ်မျိုးတော့လဲမရှိဘူးအဲ့အတွက်လေအဲ့လိုစိတ်မရှိတဲ့အတွက်ကြောင့်မို့လို့လေအရင်ကြီးတော့နမျက်စီမှာ stress ကြီးပေါ့နော်အဲ့လိုကြီးတော့လည်းမဖြစ်ဘူးဟိုဘာဖြစ်လို့လဲဆိုတော့အော်ကိုနိုင်တဲ့လောက်ကြိုးစားမယ်ကိုမိဘတွေရှိတော့ကိုဟိုဒီလိုလှုပ်ကြွေးခွင့်ရတာကိုမိဘတွေလှုပ်ကြွေးမယ်ကိုရဲ့သားသမီးတွေလည်းကိုခေါ်လို့ဒီလောကတွေကိုရောက်လာတဲ့လူသားလေးတွေအဲ့တော့ကိုကတတ်နိုင်ဆုံးသူတို့အတွက်ဖြည့်ဆည်းပေးမယ်ပံ့ပိုးပေးမယ်ဒါပေမဲ့သူတို့ဒီလောကဒဏ်ဆိုတာကိုသိရမယ်လောကကြီးဆိုတာဘယ်လိုရုန်းကန်ရတယ်ဆိုတာကိုလည်းသိရမယ်ဒါမှသာသူတို့ဒီနုံမို့လို့ရှိရင်အော်အမေရှိရင်ပြီးတယ်အမေရှိရင်ပြည့်စုံတယ်ဆိုတော့အတွေးမျိုးမဖြစ်စေချင်ဘူးပေါ့နော်နမက်ကအဲကြောင့်မလို့သူတို့ဟိုရုန်းကန်ရတာလေးတွေဟွာလေးတွေလည်းပြောပြရတယ်အဲ့တော့ကိုကအိမ်တော်ဦးစီးမိန်းမတယောက်နေနဲ့လုပ်နေတယ်ဆိုပေမဲ့လည်းနမက်စိတ်ထဲမှာတော့ပေါ့ပေါ့ပါပါပဲထားတယ်အဲဟိုအရန်ကြီးအဲ heavy တွေလုပ်ပြီးတော့ drama ကြီးတွေကိုစိတ်ကိုမပေးဘူးပေါ့နော်ရန်ဖူလို့ပေါ့နော်အဲ့ဒါလည်းမဖြစ်နိုင်တော့ပေးလို့တော့မယ်ဆိုတာမဖြစ်ဘူးပြောပါအော်ဒီလိုလေးနမက်တို့မှာကနေ့စဉ်နဲ့မြstress တွေကတိုးပဲတိုးတာပြီးတော့နမက်ကငကိုတွေကလည်းအဲ့လိုမျိုးဟို night out ထွက်တတ်တဲ့အကျင့်မရှိဘူးအကျင့်မရှိတော့နမက်မှာအပန်းဖြေစရာဆိုလို့နမက် K drama ကြည့်တာကနမက်အတွက်အပန်းဖြေစရာပဲအဲ့လိုဆိုရုပ်ရှင်တွေကြည်ပြီးွားလို့ရှင်ဘာပဲဖြစ်ဖြစ်ဒီရုပ်ရှင်ကြည့်နေတဲ့တနားအတွင်းတော့အမလေးကိုရီးယားရောက်သွားသလိုပဲစိတ်ချမ်းသာအဲ့လိုဆိုအဲအဲ့လိုပေါ့နော်မင်းသားတွေကတော့အခုဒီတကားကြည့်နေဒီမင်းသားကြိုက်နောက်တကားပြောင်းသွားနောက်မင်းသားပြောင်းသွားပဲ
ဒီမှာကကကလေးမေဖြစ်သွားလဲရေကောင်းတယ်ရဆက်ရတဲ့လိုမင်းသားကြည့်တယ်အဲ့လိုတော့လည်းမဟုတ်ပါဘူးကိုကလည်းအက်တာဆိုတော့လေအဲအဲ့လိုသူတို့တရုပ်ဆောင်တာလေးတွေရောသူတို့ရဲ့ရိုက်ချက်လေးတွေပြီးရင်ဒါရိုက်တာကဘလို့တင်ဆက်သွားတာအဲ့လားလေးတွေဟာဆက်လဲကိုကအသေးစိတ်ကြည့်ပြတယ်ကြည့်ပြတော့အပန်းဖြေရလို့ပြောရတာပေါ့နော်။ဘာဖြစ်ဆိုကိုလက်ရှိကားရိုက်ဝင်မနေဘူးဆိုပေမဲ့လည်းကိုစိတ်ထဲမှာဒီအမှုပညာနဲ့ဝင်းမသွားဘူးပေါ့နော်။စိတ်ထဲမှာရင်းနှီးနေရ။အကုန်လုံးပဲကျမရဲ့ကူးဆိုင်ပါ။ရှေ့ပတ်ထဲမှာလည်းမုံတိုင်းပါညာနဲ့တတိပေးနေရလေလည်းရှိရဲဆိုတော့အကုန်လုံးပဲကျမရဲ့ကူးဆိုင်ပါ။ပြီးတော့မူလဝတ္တတည်နေကိုလည်းနားထောင်ပါ။အားလုံးပဲအဆင်ပြေကြပါစေ။ဆဆရရလှုပ်တိုင်းအောင်မြင်ကြပါစေလို့လည်းဆုတောင်းပေးပါရစေ။